your lifestyle ကိုကျင့်သုံးနေကြတော့ပိဋကကြီးအားလုံးမင်းလာပါယခုကောသာ31380တံခွတတင်းကျုပ်ကာလာကိုရောက်ရှိလို့လာပါပြီအဲ့ဒီခါမှာအမတန်အရေးကြီးတဲ့ဂျာတော်လေးဂျူစနေဂျူတို့ပုံမှန်လမ်းကြောင်းအတိုင်းဟိုပြီးခဲ့တဲ့မေလလောက်တည်းကဝက်ကတော်နောက်ဆုတ်နေတယ် အခုပုံမှန်လမ်းကြောင်းအတိုင်းပြန်ရောက်လာပါတယ်ဒီချူနှလုံးပြောင်းလဲမှုကလူသားတ ত্ত্ব ဝါတွေတရှိတတ်မဲ့တွေစီပွားရေးလူမှုတွေဈာမကြီးနိုင်ငံရေးအထွေထွေအပြောင်းလဲတွေဖြစ်ပေါ်စီမှာဖြစ်ပါတယ်ဒီနေရာမှာသကားလေးဆက်လို့ဘဟုတုတအနေနဲ့နည်းနည်းလေးပြောပြရတယ်ဒီနေ့ဒီရက်ဒီနေ့ဒီဆက်ကမှာပဲတနေတဲ့တရက်တစ်နေ့တနေတဲ့ရင်းရင်းသက်မှွေးတဲ့ပက္ခုတွေတအူးနဲ့တအူးကံတရားမတူကြပါဘူး ကဘာအနှံ့မြမပြီးအနှံ့မှာတပြိုင်တည်းမွေးနေတာဒီလူတန်းပေါင်းများစွာရာပေါင်းများစွာရှိပါလေ။ကံတရားတွေအလုံးကတထတ်တည်းမဟုတ်ပါဘူး။အဲ့ဘာကြောင့်ဖြည့်ရတယ်လဲဆိုတဲ့အဖြေအားဂျိုးတွေနတ်ကတ်တွေကြီးုံလောက်နဲ့မရပါဘူး။သူတို့ရဲ့အထွေထွေဆိုင်ရာအတိတ်နှမိတ်တွေပြညနံမဲတွေလက္ခဏာတွေဇေယိုက်တွေဒါတွေပါတွဲဖက်ကြည့်ဖို့လိုပါလေ။ဒါကြောင့် ဘီရင်ဒီဟောရဲဘီရင်နေနားထောင်နေဘလူစနစ်နဲ့ပဲကံတရားကိုနားထောင်သူဖြစ်တယ်။ຢ່າနှုံးပြတော့မှမှန်ပါဘူး။ကျွန်တော်ယနေ့ယာဒီကွင်နေနဲ့ဟောပြောနေရလဲຢ່າနှုံးပြမှမှန်ပါဘူး။သို့သောအတတ်နိုင်ဆုံး95ရာခိုင်နှုန်းအထက်မှန်မယ်ဆိုတာတော့အာမခံပါမယ်။ဒါကတော့ပိဋကကြီးဟုဘီရင်ကံကြမ္မာနဲ့ပတ်သက်တဲ့ဗဟုသုတဖြစ်ပေးတာဖြစ်ပါဗျ။ တင်ရတီပွားတွေဆိုတာဇူလိုင်23ရက်ออร์เคส23เจ้ามามวยพွားသူတွေဖြစ်ပါတယ်ဒီရတီပွားတွေရာယခုကာလမှာမိမိရဲ့စိတ်ဓာတ်မိမိရဲ့ဥဆောင်မှုမိမိရဲ့ยืดหยุ่นချက်လုပ်ငန်းကိုက်ငန်းတွေအားလုံးပွင့်လင်းသွားပြီးလက်တွေ့ရပြီဖြန့်ပြီးနိုင်ပြီစာချုပ်စာတမ်းတွေအတိတ်ပြုလောက်ရလိမ့်မယ်ရွှေငွေယတနာငွေကြီးတွေ မိမိရဲ့လုံအားဆွမ်းအားနဲ့ရတယ်လို့လုံအားဆွမ်းအားနဲ့မဆိုင်နဲ့ကံနဲ့တတ်ဆိုင်တဲ့နေရာကြီးကနေဝင်လာမယ်။အိမ်ရောက်တာတိုက်ရောက်တာကားရောက်တာဝင်ဆောင်မှုတွေကနေပတ်စံနေငွေတွေရလိုက်မယ်။ဝင်တိုင်းရရတွေမှာလုံနေတဲ့လူတွေအခွင့်အရေးကောင်းတွေပေါ်မယ်။နှလုံးစိတ်ဝါးအေးချမ်းပြီးယာတူးယာကအတက်အပြောင်းရွှေ့ရှိတယ်။ကိုယ်ပိုင်လုံငန်းရှင်တွေစီးပွားတိုးတက်လိမ့်မယ်။ဈာမာရေးလူမှုရေးတွေပြဿနာဘာမှမရှိဘူး။ အိမ်ောင်းရင်းနှလုံးသားကိစ္စမှာလည်းပြဿနာမရှိပါဘူးပြဿနာရှိတာကဘာလဲဆိုရင်မိမိအာမခံလိုက်တဲ့ကိစ္စယိုရတတ်တယ်ဒါမှမဟုတ်ကိုယ်ကပေးเสียရရှိတဲ့ဟာကိုရှောင်နေတတ်တဲ့တိကျちゃうရှိတယ်ပေးเสียရရှိတာကိုရဲရဲတင်းတင်းပေးလိုက်ပါဥပမာကိုယ်က300ပေးเสียရရှိတာကိုရဲတင်းတင်းပေးလိုက်ရင်တစ်ဖက်က300ဝင်လာလိမ့်မယ်အဲဒါကိုကပ်ဖဲ့ပြီးရှောင်ပြီးတော့လုံလို့ရတယ်ဆိုပြီးလုံနေရင် အကြီးရဲ့နာမဲဇူကထွက်သွားပြီတော့မိမိရမယ့်လက်လက်ပါပါပြိတ်လိုက်။ဘာကြောင့်ဒီစကားပြောလဲဆိုတာဒီကာလမှာမိမိရဲ့ဇာတာဆန်းလက်တက်နေတဲ့အချိန်တက်နေတဲ့အချိန်မှာအညစ်အကြေးတွေအဆုပ်အပြတ်တွေကိုရှင်းကိုပြရအောင်။အညစ်အကြေးအဆုပ်ပြတ်ဆိုတာကျွင်းပေးရရှိရင်ပြိတ်လိုက်။ပြသနာရှင်းရရှိရင်ရှင်းပလိုက်။အဲ့ဒါဆိုရင်အတိတ်အတိတ်တွေကတိုးပြီးတော့ပန်းများလိုပဲတပွင့်ပြီးတပွင့်အခိုင်လိုက်ပွင့်သွားလိုက်။နှလုံးသားအိမ်တော်ကြီးလည်းတာရပါတယ်။စိုက်တယ်လို့လှုပ်ပါ။ လထထိမြတဲ့အဆင်သူရောက်ပါလိမ့်မယ်။အဲ့တော့အရာရာပူကံကောင်းဖို့ဒီကာလလေးမှာအမှုយ៉ាងလေးတွေအရှင်းយ៉ាងနှမျိုး၃မျိုးရောတာတွေပန်းရောင်အဝါရောင်အဖြူရောင်စိမ်းပြာရောင်လေးတွေဝှက်ပေးပါခုံတော်ကူပါဘ ᱹ ဒီစိတ်တဲ့အပြင်သူကတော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 ်နာပ ᱹ ဒီဆဲပါတတ်တတ်စိတ်ပါခွေးခူငားငဲ့အစာလေးတွေကျွေးပေးပါမိဘဆရာတမခင်မင်းဆဲပါဟု တဲ့င်းဝါလာကျွတ်တာနဲ့အတူတတိယကတော့ပါလူတန်းပါစိတ်နှလုံးချမ်းသာအောင်ထားပစ်လိုက်ပါထီထိုးခြင်းနဲ့ဆိုရင်တော့จ่ายတဲ့အခကြေး၊จ่ายတဲ့ခဏ၊จ่ายတဲ့နိုင်ငံရဲ့ထီကိုထိုးပြီးတော့ပေါက်ဖို့ကတော့60ရာခိုင်နှုန်းရှိပါတယ်ဘိုးပိတ္တကြီးဘေးရခတဲ့အာနေခတဲ့ကင်းဝေးနေ၍တင်းကျွတ်တဲ့အတူအားမချမ်းသာကံကောင်းထီပေါက်နေဗန်ရောက်ပါစေလို့ဆုတောင်းလိုက်ပါတယ်ခမ